အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါစိတ်ဝင်စားစရာအကြောင်းတွေပြောရင် Chelsea သင်္ကားလက်ရှိပိုင်ရှင် Roman Abramovich ကတော့သူ့ရဲ့အနာဂတ်ကိုပြည့်ပြည့်တသားပြောပြီးတဲ့အချိန်မှာသူဘယ်တော့ထွက်မှာလဲ Chelsea နဲ့ဘယ်လောက်ထိအသက်ရှိအောင်မလဲဘယ်လိုအချိန်မှာလမ်းခွဲမယ်ဆိုတဲ့အကြောင်းပေါ့ဒီနေရာမှာ Britain ရဲ့ဒီဘယ်လိုပြောမလဲဒီ Foreign Office ကနေကြီးညာလိုက်တာကနိုင်ငံရေးဝန်ကြီးဌာနကကြီးညာလိုက်တာကဒီ Everton ရဲ့ billionaire ဖြစ်တဲ့ Usmano ကိုစပြီးတော့သူတို့ sanction လုပ်ပြီးဆိုတော့ Roman ကအနှီးနဲ့အမြန်လာပါပဲဆိုတော့ Roman Abramovich နဲ့ Chelsea ကသူ့ကို Chelsea ကိုသူရောင်းဖို့အတွက်အချိန်တိုင်းတာတခုလိုတယ်ဆိုတော့ဒီနေရာမှာပြီးခဲ့တဲ့ Friday အထိကို Friday အထိကိုသူတို့ဘက်ကဝယ်ယူနိုင်မဲ့ပိုင်ရှင်တွေကိုသူတို့ဘက်ကမျှော်လင့်နေတဲ့အချိန်မှာ Chelsea အသင်းအတွက် Roman Abramovich ကဒါ deadline ထားတာက15ရက် match လာထိနောက်ဆုံးထားတယ်ဆိုတော့တပတ်ပေါ့ဗျာအခုလောလောဆယ်မှာနောက်ထပ်12ရက်10ရက်ကျော်12ရက်လောက်က Chelsea ပိုင်ရှင်ကစိတ်ကြိုက်ဘီလီယနာကံလာမှုတွေရရင် Chelsea ကိုရှင်းထုတ်သွားမှာဖြစ်တယ် Chelsea ကိုရောင်းချဖို့လုပ်တဲ့အခါမှာဒီ match လာ15ရက်နေ့ကနောက်ဆုံးထားပြီးတော့သူ့ဘောကိုကံလန်သားတွေကိုလက်ခံမယ်လို့ဆိုတယ်ဒါက Sky Sport ရဲ့အဆိုအရဆိုရင် Roman Abramovich မျှော်လင့်ထားတာက3ဘီလီယံဒါပေမဲ့လက်ရှိ Chelsea ရဲ့ current ပေါက်ကြေးဟာ 2.4 ဘီလီယံပေါ့နော် Sterling ပေါင်ရှိတယ်ဒါပေါင်နဲ့တွက်မှာမဟုတ်ဘဲဒေါ်လာနဲ့ဆိုရင် 3.2 ဘီလီယံရှိတယ်ဒါပေမဲ့လည်းသူ့လက်ရှိကာလ value ထက်တန်ဖိုးပိုများတဲ့3ဘီလီယံထိတောင်းထားတဲ့အချိန်မှာ Switzerland ပိုင်ရှင်တွေရဲ့ Switzerland ရဲ့ billionaire American ပိုင်ရှင်တွေရောက်ပေါင်းပြီးတော့ဝယ်ဖို့လုပ်တဲ့အချိန်မှာ Roman Abramovich တောင်းဆိုတာကအရန်များလို့နေဆိုပြီးသူတို့ဘက်ကတော့ညှဉ်းညူနေတယ်ဘာလို့လဲဆိုတော့ Switzerland billion ပိုင်တာက6ဘီလီယံပဲရှိတာဘက်က American billionaire ကလည်းပေါ့မှာသူတို့နှစ်ယောက်ပေါင်းတော့10ဘီလီယံလောက်ပဲရှိတာဆိုတော့ Chelsea အသင်းကိုသူတို့ဝယ်ရင်ဒါအနည်းဆုံးဒါ3ဘီလီယံ4ဘီလီယံ3ဘီလီယံကျော်လောက်ထပ်ကုန်မယ်ပြီးတာနဲ့ Chelsea အသင်းတို့ကသူတို့ Queen Thi Siman Gain တွေတခြားသောဟာတွေတုံးရမယ်ဒါတော့မှတော့ Roman က Chelsea ကိုရှိကနေရမယ်အကျွေး 1.5 ဘီလီယံကိုပြန်မတောင်းဘူးဆိုတော့ဒီလိုအချိန်မှာ Chelsea ကဒါအယောင်ဝယ်ဖြစ်ဖို့အတွက်မျှော်လင့်နေချိန်မှာ Sky Sport ရဲ့သုံးချက်ချက်ရ Roman ဟာ3ဘီလီယံကိုတောင်းဆိုထားပေမဲ့လေ3ဘီလီယံထက်နည်းတဲ့တန်ကြီးမျိုးနဲ့ပဲရောင်းသွားနိုင်ပွေရှိတယ်လို့ဆိုတယ်ဒါပေမဲ့လေအရှိလေပိုင်းအဘူဒါဘီကစီးပွားရေးလုပ်ငန်းဒီစီးပွားရေးလုပ်ငန်းစုတစ်ခုပေါ်တာဒီအရှိလေပိုင်းကဒီအရက်ကဘာရဲ့တတိယတယောက်ကအရှိလေပိုင်းအဘူဒါဘီရဲ့ဒါ UAE ဒူဘိုင်းဒီအဘူဒါဘီရဲ့တတိယတယောက်အပါဝင်အမေရိကန်တတိယတယောက်ရဲ့တစ်ဖက်ကဒီ Britain တတိယတယောက်စုစုပေါင်း4ယောက်ကလည်းလိုချင်နေ Britain ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ကတော့အခုလောလောဆယ်မှာညင်းထားပေမဲ့တခြားသောကမ်းလှမ်းမှုတွေလည်းရှိတယ် Roman ကအခုလောလောဆယ်မှာသူ့ကိုကမ်းလှမ်းထားတဲ့အထက်မှာ 1.5 billion နဲ့နှစ်ကြိမ်ကမ်းလှမ်းမှုကိုပယ်ချထားတယ်ဒါ 2.2 billion နဲ့ကမ်းလှမ်းထားတာကိုလည်းပယ်ချထားတယ်ဆိုတော့တေးကြတဲ့သူဟာ 2.5 billion ထိကမ်းလှမ်းတဲ့ကမ်းလှမ်းမှုတစ်ခုတောင်ရှိထားတယ်လို့ပြောပြီးအဲ့ဒါကိုပါပယ်ချထားတယ်ဆိုတဲ့သတင်းတွေမှာတက်တော့3ဘီလီယံကအနည်းဆုံးသူတာဂက်ထားတာတွေဆိုတော့ဘသူပေးမှလဲတေးကြတာတော့ match လ15ရက်နေ့ဟာ Roman Abramovich ရဲ့နောက်ဆုံးဖြစ်ပြီးတော့အဲ့မတိုင်ခင်မှာ Chelsea ကိုသူအပြီးသက်ရောင်းချမဲ့ deadline date ဖြစ်ပါတယ်တစ်ချိန်တည်းမှာပဲ Roman Abramovich နဲ့အတူ Chelsea ရဲ့အားထားရတဲ့အသင်းရဲ့ chairman ဖြစ်တဲ့ Bruce Baggio ပြီးတော့အားကစား writer ဖြစ်လို့နာမည်ကြီးလို့ Chelsea ရဲ့အပြောင်းရွှေ့မှာပါတကယ်ကိုကုဒုလို့နာမည်ကြီးတဲ့လက်ရှိ executive writer ဖြစ်တဲ့ Marina တို့နှစ်ယောက်ပါRoman Abramovich နဲ့သူထွက်ခွာသွားမှာဖြစ်တဲ့ကြောင့် Chelsea ကတော့အရေးပါတဲ့ထောက်တန်3ယောက်ကိုဆုံးရှုံးမှာဖြစ်တဲ့ match လ15ရက်နေ့အတွက် Chelsea ပြည်သက်တွေအတွက် Roman ရွေးချယ်လိုက်မဲ့ပိုင်ရှင်တစ်ကဘယ်သူဖြစ်မလဲဘလောက်ထိငွေသုံးနိုင်ပါလဲ Chelsea ကိုရော Blue Investment လုပ်ပါလဲ American တထေးဆိုရင်တော့တက်တာပြလို့ရပြီဒါမှမဟုတ်ဘူးတခြားသောစုပေါင်းနေဆိုရင်လည်းတော်တော်ကိုပြဿနာဖြစ်သွားနိုင်ပြီးတော့တခြားသောစိတ်ဝင်စားစရာတွေကိုစောင့်ကြည့်ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမြေ